ဒေါန်ဆန်းစုကြည်ဟာကော်မူးမြို့ဆေးရုံကြီးကိုတွားရောက်ခဲ့ပြီးဆေးရုံအုပ်ကြီးအပါအဝင်ဆရာမတွေဆေးရုံဝန်ထမ်းတွေနဲ့တွေ့ဆုံခဲ့ပါတယ်မြန်မာနိုင်ငံကကလေးသူငယ်တွေဟာအာဟာရမပြည့်ဝတဲ့ပုံစံမျိုးကိုမြင်တွေ့နေရတယ်လို့ကလေးသူငယ်တွေရဲ့အာဟာရနဲ့ပတ်သက်ပြီးကျန်းမာရေးပညာပေးအစီအစဉ်တွေပြုလုပ်ဖို့တိုက်တွန်းပြောဆိုချိန်မှာထည့်သွင်းပြောကြားခဲ့တယ်လို့ဆေးရုံဝန်ထမ်းတွေရဲ့လိုအပ်ချက်တွေကိုလည်းမေးမြန်းဆွေးနွေးခဲ့ပါတယ်ဒေါ်ဆန်းစုကြည်ဟာကုံမှုမျိုးဆေးရုံမှာတက်ရောက်ဆေးဝါးကုသမှုခံယူနေတဲ့လူနာတွေကိုလည်းပြည့်စုံအားပေးစကားပြောကြားခဲ့သလိုကုံမှုမျိုးအခြေခံပညာအထက်တန်းကျောင်းကိုတွားရောက်ပြီးဆရာမတွေရဲ့လက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေနဲ့ကျောင်းသူကျောင်းသားတွေရဲ့ပညာရေးကျန်းမာရေးအခြေအနေတွေကိုမေးမြန်းခဲ့ပါတယ်ဒါအပြင်ပညာရေးစနစ်ပြုပြင်ပြောင်းလဲနိုင်ဖို့ကျောင်းသားဗဟိုပြုပညာသင်ကြားရေးအစီအစဉ်တွေနဲ့ဆရာမတွေအတွက်မိုးမှန်သင်တန်းတွေပေးဖို့အတွက်ကိုလည်းအပြန်အလှန်ဆွေးနွေးခဲ့ပါတယ်ကျားယူစီမှာရကြောင်းပြဖြစ်မှာ Child Centered Education ပေါ့နော်ဒီကလေးကိုကျောင်းသားကိုဟိုထူထားတဲ့ပညာရေးစနစ်မျိုးဆိုတာကိုကျွန်တော်တို့ကြွားပါတယ်ဒီကျောင်းသူကျောင်းသားတွေကိုထူထားတဲ့ပညာရေးစနစ်ဆိုတာကလေးများဟာစောင့်သင်ခြင်းနဲ့ဆက်ရှိအောင်စောင့်သင်တတ်အောင်ပညာရှာတတ်အောင်လို့သင်ပေးတာအဲ့ဒီခီးစဉ်ကိုဒေါ်ဆန်းစုကြည်နဲ့အတူလိုက်ပါသွားတဲ့ရန်ကုန်တိုင်းအမှတ်30မဲဆန္ဒနယ်ကအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးခင်ရွှေကလည်းလက်ရှိမြန်မာနိုင်ငံရဲ့ပညာရေးစနစ်နဲ့ပတ်သက်ပြီးဆွေးနွေးခဲ့ပါသေးတယ်။ကျောင်းသူလူစီလည်းပညာရေးကိုပြောက်ကြောင်းတယ်။အဲဒီလိုမျိုးကကျောင်းရင်းနဲ့အကျောင်းသားတွေပုံပြည့်လက်ကကိုရီးလောင်းတဲ့အကျောင်းသားတွေဆရာမဖြစ်လာတဲ့ဖွဲ့တွေပုံပြည့်လက်ကလူကြီးဦးခင်ရဲ့အဲ့တော့ဘုရားကဆောင်းဖို့တွေလည်းမျိုးမျိုးသိတုံးတဲ့အဲစီမံရေးနောက်တခါဘုရားကကျမ်းမှာကြိုက်ကြင်တော့ပညာရေးစနစ်ကိုဆောင်းဖို့ပဲရှိအဲ့ဒါသပြီးတဲ့ဟာခလေးတွေကိုစိန်ပြီးပြီးတော့ပြီးဖို့ဘုရားကဒေါ်ဆန်းစုကြည်ဟာကုံမှုမြို့ကိုမရောက်ခင်လှိုင်းသားရဒလတွန်တေးလမ်းမကြီးပေါ်မှာရှိတဲ့ဒိုင်းကြီးပင်ကြီးရွာတစ်ပင်ဆိုင်ပြိုးပွဲမှာဝင်ရောက်တစ်ပင်ဆိုင်ပြိုးခဲ့တယ်လို့သိရပါတယ်ခင်ဗျာ။